လက်ထားလိုက်ကောင်းမယ်နော်တီလုံးကြိုက်လို့တီလုံးကြိုက်လို့အချင်းကိုကြိုက်လို့ဒါရတဲ့ဒီတော့မှတော့ပြန်မကြည့်ပါနဲ့စိတ်ချပြီးထွက်သွားပါခွေလူရဲ့ဖြစ်လာမှကိုယ်တိုင်းကိုကြည့်တရားပါလေခြေနဲ့ဘေးယုံပဲပါများတက်နိုင်လို့လေဝေးသွားလဲငါ့ကိုချေရင်မြင်ချင်းကြပါနဲ့ရေဝေးသွားလဲငါတို့ရဲ့တိတ်ကိုတိတ်မှချမ်းသာခဲ့ပြီဝေးသွားလဲငါချင်းလေးစဲပါလေတောင်းယုံထားမေးမမေးလိုက်ပါနဲ့ငါတို့ဝေးသွားလဲဘာလို့မျက်လုံးကြီးပိတ်ပြီးဆိုလဲလာတော့မသိချင်ဘူးမသိချင်ဘူးလေနာမည်ဘယ်လိုခေါ်လဲစော်လေးပါဗျစော်စော်လေးစော်လေးဟုတ်ပါဘူးမဲစော်လေးစော်လေးလာလားဒီဘက်လာလဲအဟုံးလင်းကလာတာဗျစကိုင်းတိုင်းဟုတ်အော်စကိုင်းတိုင်းဟုံးလင်းဟုတ်အာဒီတပ်လာစီလဲဒီဘိုင်လောက်လဲအာကျွန်တော်အသက်24ဗျအဖစ်စစ်တိုက်ရရဗျအကြောင်းတက်နေကျောင်းဒီမှာတက်တာဟုတ်ပြာမုံရမှာဗျညီ RMB ကြိုက်တာလေဟုတ်တယ်ဗျ RMB ကြိုက်တယ်ဆိုတော့ညီနဲ့ကျွန်တော်နဲ့ line တော့မတူညီသွားချင်တာ RMB တိုင်းမှာ RMB သွားချင်တယ်ဆိုရင်လည်းဟုတ်တယ်ဒါပေမဲ့ကျွန်တော် produce လုပ်တာ RMB သမားတွေဟုတ်ဆိုတော့ RMB ကောင်းကောင်းဆိုနေတာဒီမှာတယောက်ပဲရှိရယ်ဆိုတော့အောက်စင်ဗျ Team KP ဒီလိုလည်းလား Team KP ဒီဘက်ရောက်လာတယောက်တော့သွားမလားဆက်ပါဆက်အဲ့ဒါဆိုတော့အပေါ်ပိုင်းပဲရှိတယ်အရှင်းဆိုတတ်လားအမေကတော့ပါတော့ပါအမေโอเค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 အမေမမကျွန်တော်ပြောမယ်မဟုတ်လားဘတ်မြူဆွဲတာတွေကဘတ်တွေတအားပါတယ်ခဏလေးအဲ့ဒါတော့မယ်ညီလေးရှေ့ကိုချေလမ်းထွက်တာဒါပေါင်းနဲ့မန်နီနီခင်စွာနဲ့နှစ်ယောက်မှာစစ်သေးတာချက်ကဘသူ့ကိုဖြစ်မလဲဆိုတာကိုအခုတို့နဲ့အတူပြေးတဲ့နဲ့သူအာတီနဲ့ရောင်းနေညီကိုရဲ့မိသားစုရာလာလာလာနဲ့အတူနားထောင်ကြနေKP KP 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 KP真的所以说也卖完你看也卖完对不对对不对对不对啊啊过来啊妈啦过来你说了你也讲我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 你也讲အိုင်မီမတကယ်ကိုလေးစားတဲ့မန်နီခင်ဆိုကျွန်တော်ရေးပါတယ်ကဲအိုင်ဒိုရီသွားမယ်နော်အိုင်ဒိုရီလက်ခံမယ်နော်လက်ခံမယ်နော်အဲ့တော့ဒီအခုလည်းငြင်းန်းတွေ့နေရမှာပါကွဲတောက်ချအလုံးဒီကိုလည်းကုညီပေးမှာပါနော်ဟုတ်ကဲ့ကြွရတဲ့မယုံနဲ့လို့ပြောရမှာဟုတ်ရဲ့ဆေးထွားရမ်းများွားရယ် not that okay welcome congratulations